ကျိုင်းနစ်တရအင်ယာတိုက်ခန်းကိုရွေးချယ်ပြီးဘန်နဲ့ချိတ်ဆက်က15နှစ်အရစ်ကြာနဲ့အင်ယာဝေယူနိုင်တဲ့စနစ်ကိုအေယာဝရီဘန်ကစတင်မိတ်ဆက်ခဲ့ပြီးအများပြည်သူကိုချပြသွားမယ်အင်ယာအရစ်ကြာဝေယူရေးအစီအစဉ်ကိုမတ်လ31ရက်နေ့ကနေဧပြီလ2ရက်နေ့အထိပြုလုပ်သွားမယ်လို့သိရပါတယ်အများပြည်သူကိုချပြသွားမယ်အင်ယာအရစ်ကြာဝေယူရေးအစီအစဉ်မိတ်ဆက်ပွဲကိုတော့မတ်လ31ရက်နေ့ကနေဧပြီလ2ရက်နေ့အထိရန်ကုန်မြို့နိုဗိုတယ်ဟိုတယ်မှာပြုလုပ်သွားမှာဖြစ်ပါတယ်ဘန်နဲ့ချိတ်ဆက်ပြီးအင်ယာဝေယူနိုင်မယ့်အစီအစဉ်ကိုပုံမှန်အထိတကျဝင်ငွေရှိပြီးအသက်20နှစ်အထက်မြန်မာနိုင်ငံသားအားလုံးဝင်ရောက်လျှောက်ထားနိုင်မှာဖြစ်ပါတယ်အများပြည်သူကြိုက်နေတဲ့အရာအင်ယာတိုက်ခန်းကိုတချိန်တည်းနဲ့ငွေအလုံးအရင်ပေးစရာမလိုပဲကြာတဲ့နယ်တိုက်ခန်းတံမိုးရဲ့30ရာခိုင်နှုန်းကိုပဲပေးချေပြီးကြံငွေကိုဘန်နဲ့ချိတ်ဆက်က15နှစ်အရေးကြနဲ့ပေးသွင်းသွားမှာဖြစ်တယ်လို့သိရပါတယ်အရာဝတီဘန်အနေနဲ့နှစ်ရှည်အရေးကြစနစ်နဲ့အင်ယာဝယ်ယူနိုင်မဲ့အစီအစဉ်ကိုပြုလုပ်ရရတဲ့ပတ်သက်ပြီးအရာဝတီဘန်ရဲ့အုပ်ချုပ်မှုဒါရိုက်တာဦးမြင့်စောကအခုလိုပြောပါတယ်ကျွန်တော်စဉ်းစားရတယ်တံမိုးတင်မယ်ဆိုတာကိုပြောရတယ်ဘယ်အချိန်မှတံမိုးတင်မှာဆိုတော့အဲ့လိုမျိုးပြောရင်ကျွန်တော်တို့ပတ်စံချီရစမီကိုတော့လုပ်နေတာပေါ့။အဲ့ဒီခုဝယ်မယ်ဆိုရင်ပတ်စံချီပြီဆိုရင်တာမာအားဖြင့်ဆိုရင်ဒါဒီကိရကိုဒီလိုချက်ပြောပါလိမ့်မယ်။တာမာအားဖြင့်ဆိုရင်ကျွန်တော်တို့ကရင်းစုံကက်စတောင်းချရပတ်စံပေါ့နော်။ 30% 30% ရှိမှာပေါ့နော်။ဘယ်လိုပြောကြပါစို့ဗျာ။ဟို300ဆိုတော့300နဲ့တိုက်ခန်းတကောက်ကို 30% ဆိုရင်300ပေးရအောင်။300ပေးရင်300ချက်။300ဘယ်လိုစမ်းမယ်ဆိုတော့ဘုရားက300ကို5နှစ်လောက်ပဲရှိတယ်။5နှစ်လောက်ဆိုရင်ကျွန်တော်လာ60ဖြစ်ပါအောင်ဒီလာ60မှာဆက်မယ်ဆိုရင်တိုးတယ်ဆိုရင်တို့ရဲ့ရတဲ့ဘယ်ငွေနဲ့ဆိုရင်လောက်ပါမလားဖြစ်ရအောင်เนาะဆိုတော့အဲ့ဒါနဲ့ကျွန်တော်တို့ကဘာလုပ်လဲဆိုတော့ကဲတို့လည်းဖြစ်နိုင်ဆုံးနဲ့အလောက်နိုင်ဆုံးဖြစ်တဲ့ဟာကိုစဉ်းစားအောင်ဆိုပြီးကျွန်တော်စတာ300စောင်းเนาะ300ကကျွန်တော်တို့ဒီ300ပြည့်လို့ကျွန်တော်တို့ဟိုအဲ့ခါမှ1455ဂါလောက်ရှိနေပြန်တယ်เนาะကျွန်တော်တို့ဟိုဒီလေးတွေပြောရအောင်ပြီးတော့မှကျွန်တော်တို့ဒီ300ကဒီ300000ကြားလေးကိုကျွန်တော်950လောက်ရှိပါတယ်။ကျွန်တဲ့ဟာကတော့ကျွန်တော်ဟိုကွန်ဒိုတွေပါပေါ့နော်။ဒါတော့ဟိုဝယ်ကျင်တဲ့လူတွေပေါ့။မဆွေးမသားတွေလူဆွေးမသားဆွေးတဲ့ခါနဲ့ကျွန်တော်တို့စုစုပေါင်းကျွန်တော်လည်းမမအောင်ဆိုရင်350နဲ့400ကြားလောက်ပါပေါ့။ကျွန်တော်တို့ဒီခောက်တော့ရှိဖို့လို့ကျွန်တော်တို့ပန်းလိုက်ပါအင်ယာအရေးကြဝယ်ယူမဲ့သူတွေအတွက်ရွေးချယ်စရာ2မျိုးရှိပြီးဘန်နဲ့ချိတ်ဆက်ထားတဲ့ဆောက်လုပ်ရေးစီကနေ85ရာခိုင်နှုန်းဆောက်လုပ်ပြီးစီးထားတဲ့အင်ယာတွေကိုဝယ်ယူနိုင်သလိုကို့အစီအစဉ်နဲ့တရာရာခိုင်နှုန်းဆောက်လုပ်ပြီးစီးထားတဲ့အင်ယာတွေကိုလည်းရွေးချယ်ဝယ်ယူနိုင်မှာဖြစ်ပါတယ်။နှစ်ရှည်အရေးကြစနစ်နဲ့အင်ယာဝယ်ယူမဲ့သူတွေအနေနဲ့မှန်ကန်တဲ့စာရွက်စာတမ်းများဝယ်ယူလိုတဲ့အင်ယာရဲ့အမည်ပေါက်ရှင်းလင်းမှုလျှောက်ထားသူရဲ့ငွေကြေးဝင်ငွေအပေါ်အခြေခံပြီးဘန်အနေနဲ့အချိန်ကာလသတ်မှတ်ပေးသွားမှာဖြစ်တယ်လို့အေယာဝရီဘန်ရဲ့ဒါရိုက်တာတအိုးဖြစ်တဲ့ဦးနေလင်းထုတ်ကပြောပါတယ်။အစီအစဉ်နှစ်ခုစလုံးအတွက်ကိုတော့ငွေပေးချေရမှာဝယ်ယူမဲ့အင်ယာရဲ့တန်မိုးငွေတွေက30ရာခိုင်နှုန်းပေးသွင်းရမှာဖြစ်ပြီးကြံငွေကိုတော့15နှစ်အရေးကြာနဲ့ဘန်ကိုလှဆင်ပေးသွင်းသွားရမှာဖြစ်ကအတုံးနှုန်းကိုတော့တစ်နှစ်ကို73ရာခိုင်နှုန်းသတ်မှတ်ထားတယ်လို့သိရပါဗျာ။